မင်္ဂလာရှိသောနေ့သစ်လေးဖြစ်ပါစေလို့ဆန္ဒပြုလိုက်ပါတယ်။ဒီကနေ့ဖော်ပြမယ့်အကြောင်းအရာလေးကတော့ဆရာသက်အောင်ရေးသားထားတဲ့အနန္တတကုရှင်အရေးဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်။90တခုမြောက်သောစာလံအပိုင်ရဲ့တစ်ကိုကျွန်ုပ်တို့ဖတ်တဲ့အခါအမြင့်ဆုံးသောဘုရားဤကွဲကာယဌာနတော်၌နေတော်သူသည်အနန္တတကုရှင်အရေးကိုခိုရလိမ့်မည်လို့တွေ့ရပါတယ်။ဒီကျမ်းပိုက်ကနေအရေးဟူတဲ့စကားလုံးကိုစူးစမ်းလေ့လာမိပါတယ်။ပူအိုက်တဲ့နေရာတွေမှာနေတဲ့သူတွေဟာအေးတဲ့ရာသီဥတုမှာနေတဲ့သူတွေထက်အရေးမှာနေရတာကိုကောင်းကောင်းနားလည်ပါလိမ့်မယ်။တောက်ပတဲ့နေရောင်ခြည်အောက်မှာလမ်းလျှောက်တဲ့အခါသစ်ပင်ရဲ့အရေးဟာကောင်းချင်းမင်္ဂလာရဲ့အရင်းမြစ်ဖြစ်တဲ့အတွက်ကြောင့်အများအားဖြင့်ကြိုးဆိုပြီးတန်ဖိုးထားကြပါတယ်။ဒါဆိုတနုတ်တို့ရဲ့အနန္တတကုရှင်ဘုရားသခင်ရဲ့အရေးမှာရှိခြင်းရဲ့ကောင်းကြီးတွေကပို့လို့တန်ဖိုးရှိတာပေါ့။လင်းယုံငဲ့ငယ်တွေနဲ့အတူလင်းယုံငဲ့တိုက်ကိုစိတ်ကူးကြည့်ကြပါမိခင်လင်းယုံဟာသူ့သားငယ်တွေအတွက်အစာရှာဖို့သွားတဲ့အခါသူ့မိသားစုမှာတားကောင်တွေရဲ့အန္တရာယ်ပေးမှုကြုံဆုံလာတယ်။လင်းယုံငယ်ငယ်တွေရဲ့အော်ဟစ်အကူအညီတောင်းတဲ့အတန်ကိုကြားတဲ့အခါမိခင်လင်းယုံဟာအတိုက်ကိုပြန်ဝဲပြန်ရောက်လာပြီးကာကွယ်ပေးတာမြင်ဖူးပါလိမ့်မယ်။ငယ်ငယ်လေးတွေကသူတို့အမေရဲ့အတောင်ပံအရေးကိုသူတို့ခံစားရတာကြောင့်သူတို့ရဲ့ကြောက်ရွံ့မှုတွေကပြေလျှော့သွားပြီးတိတ်ဆိတ်သွားကြတယ်။တားရဲကလည်းထွက်ပြေးသွားပြီးမိခင်လင်းယုံဟာသူရဲ့အတိုက်ကိုလုံခြုံစွာကာကွယ်ပေးခဲ့တယ်။ဖျားသခင်ကလည်းသူ့ရဲ့သားသမီးတွေကိုသူ့ရဲ့အရေးမှာကာကွယ်ပုံကိုဟေရှာယအခန်းကြီး37အငယ်5မှာငှက်တွေရဲ့အကြောင်းနဲ့ဥပမာပေးခဲ့ပါတယ်ငှက်သည်တားငယ်ကိုအုပ်တတ်တကဲသို့ကောင်းကင်ဘုခြေအရှင်ထာဝရဖျားသည်ယေရုရှလင်မြို့ကိုကွဲကားတော်မူမည်ကွဲကားဆောင်မ၍အပြစ်မပေးကယ်တင်တော်မူမည်ဒီချမ်းပိုက်ကထာဝရဖျားဟာသူ့ရဲ့အတောင်ပံတွေကိုကျွန်ုပ်တို့အပေါ်သို့ဖြန့်တော်မူပြီးကျွန်ုပ်တို့ဟာသူ့ရဲ့အရေးအောက်မှာလုံခြုံမှုရှိတယ်ကျွန်ုပ်တို့ဟာဘုရားသခင်ရဲ့အရေးမှာရှိနေတဲ့အခါမှာသခင်ဟာကျွန်ုပ်တို့ကိုကာကွယ်ပေးပြီးအန္တရာယ်အမျိုးမျိုးကနေကျွန်ုပ်တို့ကိုကယ်လွတ်လိမ့်မယ်။လောကမှာခက်ခဲတဲ့အခြေအနေတွေနဲ့ရင်ဆိုင်နေရပေမဲ့လို့လည်းသခင်ဟာသူ့အရေးအောက်မှာလုံခြုံမှုရှိစေဖို့အေကံအမှန်ကာကွယ်ပါမယ်။ဒါကြောင့်သခင်ဟာကျွန်ုပ်တို့ကိုဘေးဥပအမျိုးမျိုးမှကာကွယ်ပေးနိုင်ကြောင်းယုံကြည်စိတ်ချတဲ့စကားတွေနဲ့ပြောဆိုခွန်အားယူဖို့လိုအပ်ပါတယ်59ခုမြောက်သောစာလံပိုက်ငယ်တစ်မှာစာလံဆရာက"အိုးဘုရားသခင်အကျွန်ုပ်ကိုတနာတော်မူပါတနာတော်မူပါဘေးမလွတ်မီတိုင်အောင်အကျွန်ုပ်၏ဝိညာဉ်သည်ကိုတော်ကိုခိုးလုံပါ၏အတောင်တော်အရေး၌ခိုးလုံပါ၏"လို့ဆိုထားပါတယ်ဘုရားသခင်ရဲ့အရေးအောက်မှာကာကွယ်မှုရှိတယ်။သို့တော်ထိုအကာအကွယ်အသွေးမှာပဲနေရန်သို့မဟုတ်၎င်းနှင့်ဝေးရန်ဆိုတာကတော့ကျွန်ုပ်တို့အပေါ်မှာပဲမူတည်ပါတယ်။အကျက်တဲ့ကာလတွေမှာဘုရားသခင်မနစ်သက်တဲ့အမှုအရာတွေကိုမပြုလုပ်မိစေဖို့ရန်လိုအပ်ပါတယ်။ဆာလံဆရာဒါဝိဒ်ဟာဂူတစ်ခုမှာပုံအောင်နေတကယ်တော့ကျွန်ုပ်တို့အလုံးဟာလည်းကျွန်ုပ်တို့ရဲ့ပတ်ဝန်းကျင်မှာဘုံချိုးကွယ်ရှိုးရှိနေရတဲ့အချိန်ဖြစ်တဲ့အတွက်ကြောင့်ကျွန်ုပ်တို့ရဲ့အိမ်တွေမှာချုံနောင်ခံနေရတဲ့ကာလဖြစ်ပါတယ်။ဒီကာလမှာဒါဝိဒ်လိုပဲကျွန်ုပ်တို့တွေဟာဘုရားသခင်ရဲ့အရေးမှာခိုလုံနိုင်ပါစေ။လုံခြုံမှုနဲ့အကာအကွယ်သာရှိတယ်လို့စိတ်ချနိုင်ပါစေ။ကျွန်ုပ်တို့ရဲ့ကြောက်ရွံ့မှုတွေကိုသခင်လက်နိုင်အပ်ထားပါ။ကျွန်ုပ်တို့ရဲ့အသက်တာမှာသူရှိနေခြင်းနဲ့ကာကွယ်မှုအတွက်ဆက်လက်ချီးမွမ်းကြပါ။19ခုမြောက်သောစာလံပိုင်းငယ်8အငယ်9မှာလဲအကျွန်ုပ်ကိုညင်းဆဲသောလူဆိုးသည်ဟုသောအကျွန်ုပ်ကိုဝိုင်း၍တတ်လိုသောရန်သူတို့လက်မှအကျွန်ုပ်ကိုလွတ်စေခြင်းကမျက်စံကဲ့သို့အကျွန်ုပ်ကိုစောင့်မတော်မူပါ
အတောင်တော်အရေးထဲမှာဖုံးအုပ်တော်မူပါလို့ဆာလံဆရာကပြောထားပါတယ်။ဒါဝိယေစုတောင်းချက်ဟာကျွန်တို့ရဲ့စုတောင်းချက်ဖြစ်တယ်ပါတယ်။ကျွန်တို့ကိုတခင်ရဲ့မျက်စံအဖြစ်ထားရတဲ့ သူ့ရဲ့အတောင်ရိပ်အောက်မှာကျွန်တို့ကိုဝတ်ထားဖို့အတွက်ဖျားသခင်ထံအတနာခံပါ။ကျွန်တို့တို့ဟာဘေးအန္တရာယ်တွေနဲ့စိန်ခေါ်ခံရတဲ့အခါမှာဖျားသခင်ရဲ့အတောင်တော်ရိပ်ရဲ့လုံခြုံရာကိုပြေးကြပါစို့။ရစက်ကြံကြုတ်တဲ့အရာတွေ၊ဆင်းရဲမွဲတေမှုတွေ၊တဘာဝဘေးဒုက္ခအပေါင်းမှဖျားသခင်ဟာကျွန်တို့တို့ကိုကာကွယ်ပေးနိုင်ပါတယ်။သခင်ဟာ ကျွန်တို့တို့အတွက်ခိုင်ခန့်သောအရာဖြစ်တယ်။ကျွန်တို့တို့တွေ့ကြုံခဲ့သမျှအခက်အခဲများအားလုံးရဲ့အပူဓာတ်မှအရေးတစ်ခုဖြစ်ပါလိမ့်မယ်။ကျွန်တို့တို့ရင်ဆိုင်နေရတဲ့အချက်တဲအကြောင်းဝန်내ခြင်း၊ဝပြုကိုယ်ွယ်ဖို့ရန်အတွက်စုဝေးနိုင်ခြင်းမရှိခြင်း၊တွေ့ကြုံစိတ်မပြတ်ပဲ။သခင်ဟာကျွန်တို့တို့အလယ်မှာအသစ်သောအရာတစ်ခုကိုပြုလုပ်နေတာကိုတတိယကြရအောင်။ ဒီအရာဟာဖျားသခင်ရဲ့အသင်းတော်ကိုစုံစမ်းခြင်းနဲ့ယုံကြည်ခြင်းကိုစမ်းသပ်တဲ့အခါ၎င်းတို့ကဘယ်တော့မှအယော့မသွားပဲကျွန်တို့ကိုဖျားသခင်ရည်ရွယ်တော်မူတဲ့အတိုင်းတာ၍အင်အားကြီးထွားစေလိမ့်မယ်ဆိုတဲ့အချက်ပဲဖြစ်ပါတယ်။ကပ်ယောဂပြဿနာစတင်ဖြစ်ပွားချိန်ကစပြီးများစွာသောလူတွေဟာကမောက်ကမဖြစ်ပြီးစိတ်ငြိမ်သက်မှုဆုံးရှုံးခဲ့ရတယ်။ ဒါပေမဲ့ကျွန်တို့ကသူ့ရဲ့အတောင်တော်အရေးအောက်ကိုရောက်နိုင်ရင်စိတ်ဝိညာဉ်တွေနှွေးထွေးမှုကိုရရှိပါမယ်။66မြောက်သောစာလံအပိုင်ငယ်9-6မှာအကယ်စင်စစ်ငါဝိညာဉ်သည်ဖျားသခင်ရှေ့မှာငြိမ်ဝတ်စွာနေတတ်၏။ငါမျှော်လင့်ခြင်းအကြောင်းသည်အထံတော်ကတက်ရောက်ရ၏။အကယ်စင်စစ်ဖျားသခင်သည်ငါ၏ကြောင့် ငါကိုယ်ကယ်တင်ခြင်းအကြောင်းငါခိုးလုံရာဖြစ်တော်မူ၍ငါသည်လှူရှာခြင်းမရှိရာ။ဆာလံဆရာကသူ၏ဝိညာဉ်ဟာဖျားသခင်တူဦးဒီ၌ငြိမ်ဝတ်စွာနေတင့်ကြောင်းတတိပေးပါတယ်။ဒီနေရာမှာဖျားသခင်ကိုအာယုံစိုက်မဲ့အစားကျွန်ုပ်တို့ရဲ့စိတ်တွေကလောကအရာတွေမကောင်းတဲ့တည်နှွေနဲ့ဖြည့်ပေးရင် ကျွန်တို့တို့တကယ်ကိုခနာမငယ်ဖြစ်လာပါလိမ့်မယ်။ဆာလံဆရာကဲ့သို့ကျွန်တို့တို့ဟာဖျားသခင်ကိုအာယုံစိုက်ပြီးကွယ်ကချင်းအတွက်ကျွန်တို့ရဲ့မျှော်လင့်ချက်ဟာကိုရတော်တပါးသီးတာဖြစ်ပါစေ။ဘာကြောင့်လဲဆိုတော့ဖျားသခင်တပါးသီးတာလင်ကျွန်တို့တို့၏ကြောင့်ကျွန်တို့တို့၏ကယ်တင်ခြင်းနဲ့ကျွန်တို့တို့၏မြင့်မာသောရဲတိုက်ဖြစ်ပါတယ်။ဒီအခါမှာကျွန်တို့တို့ခိုင်ခံ့မှုရှိလိမ့်မယ်။ ဘယ်ကိစ္စကမှကျွန်တို့ကိုတုံလုံးစေမှာမဟုတ်ပါဘူး။၄ခုမြောက်သောစာလံပိုက်ငယ်၈မှာငြိမ်ဝတ်စွာအေးရွေးပြောပါမည်။အကြောင်းမူကားအကျွန်ုပ်သည်လုံခြုံစွာနေရသောအခွင့်ကိုကိုယ်တော်အရှင်ထာဝရဖျားသားလင်အခွင့်ပေးတော်မူ၏။စာလံဆရာကဖျားသခင်ထံမှသူ့ရဲ့လုံခြုံမှုကိုတွေ့ရှိခဲ့တဲ့အတွက်ကြောင့်သူ့ကိုကောင်းကြီးပေးတဲ့ ညီတက်တဲ့အိပ်ဆက်ခြင်းအကြောင်းပြောခဲ့တာဖြစ်ပါတယ်။ဖျားသခင်ရဲ့သားသမီးများအနေနဲ့ကျွန်တို့တို့ဟာခက်ခဲတဲ့အချိန်မှာအရာအားလုံးဟာကျွန်တို့တို့ရဲ့ထိန်းချုပ်မှုထက်ကျော်လွန်နေပုံရပေမဲ့လည်းစိတ်မပြတ်ပါစေနဲ့။ဖျားသခင်ရဲ့အတောင်တော်အရေးအောက်ကိုတိုးဝင်ပြီးဖျားသခင်နဲ့မိသားယာဖွဲ့ခြင်းအတွက် ကျွန်ုပ်ရဲ့မအားလက်တော်အချင်းစရာတွေကိုစင်ချေမပေးဖို့ရန်လိုအပ်ပါတယ်။ဖိလိပ္ပိခန်းကြီး၄အငယ်၆မှာရှင်ပေါ်လူကအဘယ်အမှုကိုမျှစိုးရိမ်ခြင်းမရှိဘဲအယယာ၌ဂျေဇုတော်ကိုချီးမွမ်းခြင်းနှင့်တကွစုတောင်းပတနာပြုတော်အားဖြင့်သင်တို့တောင်းပန်လိုသောအရာများတို့ကိုဖျားသခင်အားကြားလျှောက်ကြလော။ဘာတွေပဲဖြစ်ဖြစ်ကျွန်ုပ်တို့အတွက်ဘာမှစိတ်ပူစရာမလိုပါဘူး။ဒါက တဲ့နဲ့ကျွန်ုပ်တို့အတွက်ဖျားသခင်ပေးတဲ့ဂတိပဲဖြစ်ပါတယ်။ဒါကြောင့်ကျွန်ုပ်နဲ့တင်စိတ်ချနိုင်ပါတယ်။ကျွန်ုပ်တို့ကအရာအားလုံးအတွက်ဖျားသခင်ထံဆုတောင်းပေးရန်လိုပြီးကျွန်ုပ်တို့ရဲ့တောင်းဆိုချက်တွေကိုလည်းဂျေဇုတော်ချီးမွမ်းခြင်းနဲ့ဖျားသခင်အားတင်ပြရန်လိုပါတယ်။ကျွန်ုပ်တို့ရဲ့စိတ်နှလုံးအေးချမ်းမှုကိုရှာဖွေဖို့ကျွန်ုပ်တို့ရဲ့ဂရုစိုက်မှုတွေနဲ့စိုးရ
မိတ်ဆွေတို့အတွက်နေဖို့အလုံးခြုံဆုံးနေရကအနန္တတကုရှင်ရဲ့အရေးပဲဖြစ်ပါတယ်။ဘုရားသခင်ရဲ့အတောင်တော်အရေးမှာအကာအကွယ်ရှိပါတယ်။သူ့ရဲ့အရေးမှာအရာအားလုံးအသစ်ပြုလုပ်လိမ့်မယ်။သူ့ရဲ့အရေးမှာကျွန်ုပ်တို့ရဲ့စိတ်နှလုံးအတွက်ပြီးပြည့်စုံသောအနာယူမှုရှိပါတယ်။ဘုရားသခင်ရဲ့အရေးဟာဒီလောကရဲ့အမှန်တရားတွေထက်အများကြီးပိုလုံခြုံပါတယ်။တယောက်စီတိုင်းပေါ်မှာဘုရားသခင်ကောင်းချီးပေးပါစေ။你家里